그렇구나. ကျွန်မအနေနဲ့ရောကျွန်မတို့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်တဲ့ရှင်းလင်းပွဲကိုတက်ရောက်လာတဲ့ပြည်သူလူထုအားလုံးကိုကျေးဇူးတင်ပါတယ်။ဒုတိယအဖြစ်ပြောရရင်တော့ဒီတက်ရောက်လာတဲ့ပြည်သက်တွေကနေထိုးခံနေရတာကိုလည်းကျွန်မတောင်းပါမယ်။အဲ့ဒါကိုကျွန်မမဟုတ်ဘူး။ဒီဟာကိုကျွန်မကြည့်လိုက်တဲ့အခါကျတော့မဟုတ်ဘူး။ဒီဟာတော့ကျွန်မဆက်ပြောနေရရှိတယ်။ကျွန်မစဉ်းစားလ
ကျမတို့ကဒီလိုရှင်းလင်းပွဲတွေလုပ်တာဆိုတာလေဒီလိုကြီးရဲ့ကျင့်တယ်ပဲ ແລະຈະມາເລີຍຊິນເນບໍ່ເລີຍເລີຍເຊື່ອແລ້ວດີລູຊິເວຈັດແນ່ເດຈະມາເລີຍວ່າແລ້ວຕີຕູລູດູແລ້ວຕະບໍລາໂອຕິຫຍາອອງລູຕີຕູລູດູວ່າແລ້ວຈະມາເລີຍມູວາກະຕະບໍລາດີໂອຕິຫຍາອອງລູດີລູອະປຽນຫັ້ນຊິຊິນເນນຕິຫຍາມາຈະມາເລີຍວ່າຕຽວກູຕຽວອະທາກູຈູ້ຫນາຍແມ່ຈະມາເລີຍແນງການແດ່ຈະມາເລີຍອາລູຫວາຍໄປລະຊູ້ຊາຫນາຍແມ່ອະກູສະຊໍຈະມາບອກຊູ້ບໍນໍ ကျမတို့ကျမတို့ပြောဆိုပေါ်တော့ဟိုကျမစဉ်းစားကြည့်တယ်ဒီစနစ်ကိုဘယ်လိုလဲထားတာတစ်ဖက်ကလည်းနေထိုးခံရမယ်ဒါမို့အားလုံးကနေထိုးခံရမယ်ဒီနေရာတွေကလည်းလမ်းကြောင်းဆိုတာကျမတို့ဆုံးဖြတ်လို့မရဘူးဒါပေမဲ့ကျမတို့နိုင်ငံရဲ့လမ်းကြောင်းကိုတော့ကျမတို့ဆုံးဖြတ်လို့ရတယ်ဒါကြောင့်မလို့ကျမတို့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုပြည်သူလူထုကကျမတို့နဲ့အတူပါလာအောင်လို့ကျမတို့ကြိ
ကျမတို့ဖွဲ့ချုပ်ကအဓိကယူရရဲ့တစ်ခုဟာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတာကိုရွေးကောက်ပွဲတွေဝင်ကြရတယ်ကျမတို့မပွဲမဖွဲ့ပြည်သူလူထုကိုကျင်ပြခဲ့တာပါအခုမှကျမတို့စပြောတာမဟုတ်ပါဘူးကျမတို့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုပြောတဲ့အချိန်တုန်းကတချို့ဆိုလို့ရှိရင်ဒီစကားကိုပြောရမှာကြောင့်မှအင်ကြမ်းမှဆိုးရွံ့နေကြပါလေ ဒီလိုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပြောလိုက်လို့ရှိလို့ရှိရင်ရာဇဝတ်များရာဇဝတ်ဓာတ်များပြင်ပွားမလားဆိုပြီးတော့စိုးစိုးရေးကြောင်ကြရေးပုံကိုလည်းရှိပါတယ်ဒါနဲ့ကျမတို့ကစကြရေနိုင်ငံရေးလုပ်လို့ရှိလို့ရှိရင်ပြည်သူလူထုနဲ့ဖြောင်းဖြောင်းမှမလုပ်မယ်ဆိုပြီးတော့ကျမတို့ဆုံးဖြတ်ခဲ့ပါတယ်ပြည်သူလူထုအကြိုက်ကိုလက်ခောက်တန်ကိုကျမတို့ချူလို့မဟုတ်ဘူးမှန်မှန်ကန်ကန်က
ဥပဒေပြင်းရဲ့ဟာကျမတို့ရဲ့အဓိကရည်ရွယ်ချက်တစ်ခုရှိတယ်ဆိုတာကိုကျမတို့တရားဝင်သင်ပြခဲ့တာဖြစ်ပါတယ်။ဘာဖြစ်လို့ကျမတို့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဒီလောက်တောင်မှအလေးထားတယ်ဆိုတာဟာစောစောကဥပဒေနဲ့ဥအောင်ကြီးညွန့်ရှင်းပြသွားတာဟာတကယ်ပါပေါ်တွင်ပြီးလို့ကျမချင်ပါတယ်။ကျမတို့နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေကျမတို့နိုင်ငံရဲ့အခြေခံကျမတို့န
time. But you know, so, queen, eh, to do, Darwin, with the Akura, Palan. The young girl, President Chega, Ubre, John, Pure, Kaja, Lucian, Pidu, do, do, eh, a queen, a yere, you had to put them, a Pure, Pidu, Naya, with the Yare, Legima, Tebe, or Jojima. ဒီတော့အဲ့ဒီလိုကိုယ့်ရဲ့အခွင့်အရေးနဲ့ကိုယ့်ရဲ့ဝိတရားနှစ်ခုစလုံးကိုပြီးဖို့ဆိုတာအင်တာမှာအရေးကြီးပါတယ်အဲ့ဒီဟာကိုသိနိုင်မှသာလင်ကျမတို့ဟာနိုင်ငံသူနိုင်ငံသားကောင်းပြီးသားမှာဖြစ်ပါတယ်ခွေးကြီးတို့ကအုပ်ရေဟာဗြိညာလို့ဆရာဦးဝင်းကြီးပြောခဲ့ပါတယ်ဒါဒီဟာဟာပြည်သူနဲ့အစိုးရအကြမ်းမှာသဘောတူညီမှုပေါ့အစိုးရဒီလိုလိုရမယ်ပြည်သူကဒီလိုလိုရမယ်ဒီလိုသဘောတ
ဒီနေရာလို့ကျမတို့ဆောင်ရွက်သွားမှာဖြစ်ပါတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေဟာကျမတို့နိုင်ငံရဲ့ရေးရှည်တိုးတက်ရေးစီရင်ရေးအကြံရေးအတွက်မသင့်တော်ဘူးဆိုတာကိုကျမတို့ရှင်းပြပြပါပြပါဖြစ်ပါတယ်ဘာကြောင့်မသင့်တော်တယ်လဲအရှိန်အဟောင်းမကြီးရာဖြစ်လို့ပြည်သူတွေရဲ့အခြေခံခွင့်ရေးတွေမကာကွယ်လို့စသဖြင့် ဒီတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့ဆိုရင်ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့
ကျမတို့ကြားမှာစိတ်ဝင်ကြွယ်အောင်တိုက်တွေ့နေတဲ့ပုံစံတွေလည်းရှိပါတယ်အဲ့ဒါတွေကျမတို့ကနေပြီးရှင်းရှင်းလင်းလင်းမြင်ရမယ်ကျမတို့ကကျမတို့ရဲ့အခွင့်အရေးတွေကိုရှင်းချခြင်းလို့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုကျမတို့လုပ်နေတာမဟုတ်ပါဘူးကျမတို့ရဲ့ကျမတို့ဒီမိုကရေစီစနစ်နဲ့ဆက်ညီတဲ့ကျမတို့ကောင်တစ်ခုမြင့်မြတ်တဲ့ကျမတို့ကောင်တစ်ခုပြည်သူ့ရဲ့လေးစ
ဒီငယ်တော့ဟာသောသောပိုင်းတော့ဟာတကယ်ပြောကြတဲ့စကားတစ်ခုကျွန်မပြန်ပြောပါမယ်။ဒါခဏခဏပြောပြီးသားလည်းဖြစ်ပါတယ်။ဒါပေမဲ့ဘယ်နှခါပြောပြောမယုံနိုင်တဲ့စကားဖြစ်ပါတယ်။အဲ့ဒီစကားကတော့ရှင်းရှင်းလေးပါပဲ။အဲ့ဒီဟာဘာလဲဆိုတော့တိုင်းပြည်ဟာကျမတော်ရဲ့အစေကမဖြစ်ရဘူး။ကျမတော်ဟာတိုင်းပြည်ရဲ့အခြေခံဖြစ်ရမယ်ဆိုတဲ့စကားပါ။အဲ့တော့ ဒီဟာဒီကဘလို့တမ်းတော်ကိုတံပေါ်ထားတယ်ဆိုတော့ပြတာတိုင်းပြည်ရဲ့အခြေခံတဲ့ပုံပြီးတော့ခိုင်မာတဲ့နေရာဆိုတာရှိပါဘူးဒီတော့တိုင်းပြည်ကိုအကျိုးပြုဖို့အတွက်ထူထောင်ခဲ့တဲ့တမ်းတော်မလို့ဒီချူဒီရေကျက်အရာဆက်ပြီးတော့လုပ်သွားမယ်ဆိုတော့ကျမတို့ယုံကြည်လို့ဒီဖွဲ့စည်းပုံအခြေခံဥပဒေတောင်းလဲရေးကိုကျမတို့တိုက်တွန်းနေတာဖြစ်ပါတယ်ကျမတို့နိုင်ငံမှာဆိုလို့ရှိရင် ဒီကမြတ်တော်ကိုဝင်တဲ့ခါတုန်းကတတော်ဒီဘာမှပြောရင်တော်ပြီနော်ကျမတို့အဖွဲ့ချုပ်ဝင်နေတဲ့သိအတာမထက်ပါနဲ့ပြည်သူ့အတာနဲ့ကျမတို့ကြားချင်ပါတယ်ကျမတို့ဒီခါလေးပြောကြမယ်ကျမတို့မျိုးသားဒီမိုကရေစီဖွဲ့ထုတ်တာထူထောင်ထားတာပြည်သူကဲ့ထူထောင်ထားတာကျမတို့ရဲ့ပါတီကျပါတီရဲ့အတွက်မဟုတ်ဘူးတိုင်းပြည်ရဲ့အတွက်ပြည်သူရဲ့အရေးအတွက်ထူထောင်သူ့အရေးအတွက်ဆိုတော့အားလုံးကိုတည်တည်ဆ
ဒီလိုဆိုရင်အေးကြမှာဖြစ်တယ်။ဒါကြောင့်ရပြရပြရေကောက်ပွဲဝင်တဲ့အခါတုန်းကကျမတို့ကတရားဥပဒေစိုးမိုးရေးဆိုတာကိုကျမတို့ရှေ့လမ်းတင်ပြီးတော့ပြောခဲ့တာရှိပါတယ်။တရားဥပဒေစိုးမိုးရေးပထမဦးဆုံးကဥပဒေတွေကတရားမျှတာပဲ။နောက်ပြီးတော့အဲ့တရားမျှတာရဲ့ဥပဒေတွေကချိရောက်ရမယ်စိုးမိုးရမယ်။တရားဥပဒေများချိရောက်စိုးမိုးရေးဟာလည်းဖွဲ့စည်းပုံအခြေခံဥပဒေနဲ့ဆိုင်ပါတယ်။ ဒီမိုကရေစီမှာမန္တန်ကြီးသုံးရရှိတယ်ဆိုတာအခုဘုလောက်ဆိုရင်ကျမတို့ပြောတဲ့စိတ်ကသိလောက်ပါပြီခဏခဏပဲကျမတို့ဒါထပ်တလဲလဲပြောနေလို့အဲ့ဒီထဲမှာဆိုလို့ရှိရင်တရားစီရင်မန္တန်ဥပဒေပြုမန္တန်အုပ်ချုပ်ရေးမန္တန်ပေါ့အုပ်ချုပ်ရေးမန္တန်ဆိုတာခတ်တူလို့ပြောရင်အစိုးရပေါ့ဥပဒေပြုမန္တန်ကတော့လွတ်တော်ပေါ့တရားစီရင်မန္တန်ဆိုတာတရားရုံးများနဲ့သက်ဆိုင်တဲ့ဌာနတွေအဖွဲ့အစည်းတွ
အခုကျမတို့ရဲ့တရားစီရင်မန္တန်ကဆိုလို့ရှိရင်အုတ်ချုပ်ရေးမန္တန်ဆိုရယ်အစိုးရရဲ့အောက်မှာရောက်နေပါတယ်။ဘာဖြစ်လို့လဲဆိုတော့နိုင်ငံတော်သမ္မတအနေနဲ့တရားသူတွေကိုခတ်တယ်။အဲ့ဒါအနေစတာပေါ့နော်။အဲ့တော့ကျမတို့နိုင်ငံမှာတကယ်ပဲတရားဥပဒေစိုးမိုးရေးရှိဖို့ဆိုလို့ရှိရင်ဒီဖွဲ့စည်းပုံတွေကဥပဒေကိုကြားရမယ်။တရားရေးမန္တန်ဟာတရားစီရင်မန္တန်ဟာအုတ်ချုပ်ရေးမန္တန်အောက်ကနေပ
ဒီကိစ္စကိုပြည်သူလူထုအားလုံးသိကြတာပဲဖြစ်ပါတယ်အဲ့တော့ဒီကိစ္စကိုပြည်ပြင်းမို့ဆိုတာလေကျမတို့စူးစမ်းနေပါတယ်စွတ်တော်အတွင်းကလည်းစူးစမ်းနေတယ်စွတ်တော်ပြင်ကလည်းစူးစမ်းနေတယ်ဒါပေမဲ့လည်းဖွဲ့စည်းပုံအခြေခံဥပဒေပါပြင်းမှာဒီကိစ္စကိုဆိတ်ချမှာဖြစ်ပါတယ်နောက်ကျမတို့ကဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ရေးနဲ့တရားဥပဒေစိုးမိုးရေးနဲ့အတူ ပြည်တွင်းငြိမ်းချမ်းရေးကိုလည်းကျမတို့တောင်းဆိုခဲ့ပါပြည်တွင်းငြိမ်းချမ်းရေးဟာလည်းလိုအပ်ချက်ကြီးတစ်ခုဆိုတော့ကျမတို့ရေကောက်ပဲကြားပြရေကောက်ပဲမဝင်တော့အောင်အကျင့်ပြခဲ့ပါတယ်ပြည်တွင်းငြိမ်းချမ်းရေးကဘလို့အရေးကြီးလဲဆိုတော့ကျမထူးထူးဆိုရင်ပြောနေဖို့မလိုပါဘူးအားလုံးသိရတဲ့အတိုင်းပဲနိုင်ငံတကာဟာတိုးတက်ဖို့ချမ်းသာဖို့ဆိုလို့ရှိရင်အေးချမ်းမှဖြစ်မယ်ကျမတို့ကြားမှာပฏิပ
ဖွဲ့စည်းပုံအခြေခံဥပဒေအရဘယ်လိုများဆက်သွယ်နေသလဲဆိုရင်စောစောကဆရာဦးမြင့်တို့ဦးအောင်ကျင်းတို့ပြောသွားတဲ့အထဲမှာဆိုရင်ပြည်နယ်ရဲ့လုပ်ပိုင်ခွင့်နေနဲ့ပတ်သက်လို့ဘ호ရဲ့လုပ်ပိုင်ခွင့်နေနဲ့ပတ်သက်လို့ပြောသွားပါတယ်ဒီတော့ကျမတို့ဟာဒီလိုပြည်ထောင်စုပုံစံနဲ့တိဆောက်ရဆိုလို့ရှိရင်တကယ်ကိုပြည်ထောင်စုတစ်ခုရဲ့အင်္ဂါရပ်တွေနဲ့ညီညွတ်ဖို့လိုပါတယ်ဒီတ
ကျမတို့ကိုယ်တိုင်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 ကျမတို့ကိုယ်တိုင
ใจใจใจจริงๆลูกเป็นบ้านใจเป็นบ้านตัวจริงๆลูกเปล่าเราไม่เข้าใจจมูกลูกว่าแม่ลูกเด็กด้วยเป็นเสียงเป็นเสียงไม่ใช่หรอจมูกเราลูกใจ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 สิจมูกเราที่ดูลูกอารมณ์เดียวเช่นเดียวเช่นเราทุกที่ไหนไงเอ๋พ่อเวียนเนี่ยพอพูดจมูกไหนไงเอ๋พ่อเวียนเนี่ยลูกเปล่าเลยสิหรอ นายงานยี่ปาร์ตี้รู้ว่าเวลาที่สุรุ่ยสุรุ่ยนี่นายงานยี่ลงเมลุสุบิโรนายงานยี่ลงเมลุสุบิโรกี่กูเอ็ปไปไล่ชาเนตุยเวนายงานจำนายงานได้จำมาดีดูบิดาเลยจ้ารอนายงานยี่ลูกบ้าเมลุกี่กูเอ็ปไม่เป็นจ้ามานายงานยี่เนี่ยไม่เก่งเช่นนายมูสระรอนายเลยจิจมาแต่พี่เป๋เปลี่ยนเกิดสกัดคู่ว่า เบลูเวตีดูบิดาเรียนนั่งไงเนี่ยมาปัตเตเพนเนี่ยยืนยิ้มเนี่ยนั่งไงอะลาบิโอปัตเตชาร์เรดแต่ยังจิบาร์เรดิโมเบสินเนี่ยปัตเตลูจิบาร์เรดิมาในงานตัวเนี่ยนั่งไงหลังจากเนี่ยปัตเตลูขอบโยเรคามาสินจิบาร์มาจากขนาดเดียวกันไปนั่งไงเอสระเบมาซาตเวสระจิโรชิโรชิมีบอจังเนี่ยมาซาเรลูจังเบลูยาวไปเอเชียมาเดียวฮะ นี่เลยว่าทำไมเชื่อผู้ด้วยเห็นเชื่อผู้ด้วยมีผู้จังอ่ะด้วยแต่ยังจะได้เจนนี่ดีสุดเลยสิเจ้ากงเจ้าหนุ่มเจนนี่ดีสุดเลยสิเอร่าบาลเลสเอร่านั่งไงเบสเอร่าจิมานาเลสิจิเนจะเจ้านั่งไงฮะลูกใจลูกใจเนี่ยปัตเตเตสเอร่าจิมารุปีดูบิดาเรน่าคนน่าเลี้ยมเจ้าบาลเลสิลูกสิเจ้าเรามาคุยดีเย่กัยเดินตามเนี่ยเลยด่าเล่นนั่งไงเนี่ยปัตเตเนี่ยเลยดิสันนี่มาพันลูกดิลูกไงเนี่ยละ แล้วจะมาอีเนี่ยปัตเตอร์ที่ดูกีฬาเนี่ยลงลงแล้วสร้างชื่อเอาหุ่นมาขันในนั่นเลยท่านนั่นไงอีเนี่ยปัตเตอร์นี่รับเองเออจะมาลูกนั่นไงมาเสกมิจฉาเนี่ยปาร์ตี้วินเนี่ยนั่นไงจะเอาวินเนี่ยท่านทำว่าเนี่ยที่รู้จะเอาวินท่านทำเนี่ยสุราฮะก็เย่จู่เฉย ก็จะวิญญาณเมลุกที่กูเอาไปพิจารณาเนี่ยนั่งงานดูนั่งงานอะไรจู่เสียทำเพราะฉะนั้นว่าสุดที่สุดว่างจริงว่าอาจารย์เนี่ยเป็นอาจารย์เดียวต่อไปที่เราจันทร์เดียวมาชิบาร์เลยจันทร์เดียวชิบาร์เลยจันทร์เดียวมาเซนนาท้าบาร์เลยสุดเลยสกายเกี่ยวเลยขามาจ้าจันทร์เดียวไปพิพิบอกกูเยียบไปพิพิบไปรู้ไปพิพิบบ้านน้องรู้มีจ้าท้าบาร์เลยเซนนาท้าบาร์เลยสุดเกี่ยวเลยขามาเอริฮารีวูจีวูฮา เดี๋ยวเราหาที่เก็บมันได้แล้วมันฟังไม่ได้เดี๋ยวเราหาที่เก็บมันได้เพียงนี้แล้วมันไม่ค่อยรู้เรื่องอะไรสุราสุนีอาจารย์เนี่ยเปล่าเบื่อกับผู้เรียนตัวมาตั้งนี่เลยสุราจีเลยปะที่เก็บเลยโอ้อาจารย์เก็บมาสิ่งนั้นทาร์เรตโอ้ก็มีอาสุดเลยสิอาจารย์เก็บเรื่องนั้นแบบสิ่งนั้นก็ด้วยมันสิ่งนั้นก็อยากเพื่อสิ่งด้วยมันสิ่งนั้นก็อยากใช้วันด้วยมันสิ่งนั้นที่รู้เดี๋ยวเราติดเลยอะไร เปล่าเราติดเลยว่าเรื่องจำมาชิบาร์เรื่องจำมาเสนาท้าบาร์เรื่องจำมาใช้อดีตท่านยังไม่บาร์เรื่องมันต้องตีว่าเกี่ยวกับเกี่ยวกับไปแต่เนี่ยจ้าจ้าเกี่ยวกับอะไรเอริฮาร์เอริลูกเกี่ยวกับเรื่องดูเรียตัวเปล่าเราขำบุเสนาสีเลยเปล่าเราตัวสังเจเนตัวอัดด้วยปูกาวนาวสินใจละปีดูด้วยปูกาวนาวสินใจละแล้วเปล่าเราที่ส่งลงมาเลย เป็นเราที่อยู่จริงๆเป็นเราเนี่ยอยู่ยาวปอนเนาะที่เราก็เช่นนี้กังวลด้วยก็เช่นช่างดาวด้วยก็เช่นเบี้ยวด้วยก็จีนด้วยเอริฮาวอธิการจีนเนี่ยสุดลุ่ยเพื่อดูเว็บเสนาจังยิ่งจะจังบาลีนายจังเบี้ยวเบี้ยวยุ่งจะจังสิบูเลยจังมาเบี้ยวจังมาที่เราที่แค่เป็น
ก็เนี่ยยาบ่ายกวนยาบ่ายกวนยาบ่ายกวนสรเอามันสิ้นซาเบเนี่ยดิจะเพ็ดกะปิดูปิดาเลยสิช้างกะบ่ด้วยปิดูปิดาเลยเฉยนี่ก้าวบ่ด้วยก็ยาบ่ายกวนไปอ่ะเนี่ยไปอ่ะบ่สิอ่ะกูคันอ่ะเนี่ยคันอ่ะบ่สิสรเสิกท้าชิ่แม่สรุสิเนาะถ้ามันกันเนี่ยมิตรตาสิมาเว้ดูจมะตั้มมาพูดเลยว่าจมะหลุยะบ่าเตะกูเผยที่บ่ใช่กันอุบัติเป็นเสียเนี่ยปัดแต่โลจมะปิดูเลยอ่ะเผยที่บ่ใช่กันอุบัติเป็นเสียเยแบกกันนี
Bedwea, Pesibon, Chigam, Jin Sengu, Matiza Lulu, Malu, Allah, Akalulu, Lumni, the Nesha, Tibi Chajajiba, Lujman, and Sojaman. Anyhow, Chigashin, the Gareth Dangiboma, Bedwea, Sidna, Thales, or Fallen Bazim. Pesibon Chigam, Ubi, Ubian, Jana, Batilu, Lulesra, Jamaria, a Pajoka, the Dive Luma, Dunning, the Lot, Jaru, Pizulu, Chapjari, Shimjari. Batilu, Lesra. ဒီလိုလုံးမှာသာနေဒါဒီမိုကရေစီနှိကြတယ်လို့ကျမတို့ယုံကြည်တယ်။ကျမတို့ကနားမလည်ဘဲနဲ့ထောက်ခံတာဟာတန်ဖိုးမရှိဘူး။နားလည်းပြီးထောက်ခံမှတန်ဖိုးရှိတယ်။ဒါကျမတို့ဟာဟိုကိုကိုဥစ္စာပေါ့နော်။လူပြည်သူကိုလက်ပြပြီးစီးရုံနဲ့ကိစ္စမျိုးကျမတို့မလုပ်ချင်ဘူး။ကျမတို့ရဲ့ယုံကြည်ချက်ကျမတို့တင်ပြတယ်။ကျမတို့ရဲ့ယုံကြည်ချက်ဆိုတော့ကျမတို့အနေနဲ့တိုင်းပြည်အတွက်လိုအပ်တယ်ဆို
ตบอดูดล่ะไม่ดูรู้ล่ะสรอกกูก็ผ่ากูส่งพี่อามาขึ้นไปทีนี้กูผ่ากูเลือกแล้วล่ะก็เยอตวยเนี่ยก็เยชินญ์ตรงตามหมู่เนี่ยเลขขันเนี่ยเลขขันหมู่မျိုးมาจมารุอตวยตําโบสิแล้วท้องเสียพอดีบ่มีเฉยกันอุบัติโกอติปิ้วเนี่ยปုံสันမျိုးเนี่ยยาละเนี่ยตบอดูยีမျိုးမျိုးหาจมารุเนี่ยลงว่าตําโบไม่สิหรอกだจากตีดูรู้ๆอ่ะน้าเลยบา บ่จังดิพลีบงเฉยกันอุบัติโกเปียงแล้วโหลดแล้วสรเอาน้าเลยสิจินะแต่จังนับไปมาผู้จมารุจมาเปียวลุปี้ได้คํามาอภิเษกกันน่ะยกแก่คํามาไม่ชินได้กิสสาอยู่เม้บ่าเม้บ่ายกวนสิเม้ปี้แล้วเป้ๆชะๆก้าวเนี่ยมาชินปี้แล้วมาดีหาเลิกเป็นลุไถ่ได้กิสสาสรเอาเล็กขันตบอดูมาเอ้อล่ะหาจมารุอึดแล้วเอ็งอาขึ้นมาขึ้นไปโหจมารุอမျိုးသားดิโมเกรซีอพยุกโกท้าวขันโล ดาหมูจม้าโอท้าวขันรู้สึกเลยไอ้สิทธิ์จันเนี่ยเป้ผ่อยจีบงเฉยกันปิ้วเปลี่ยนจองได้อยู่ไม่ท้าวขันมาเนี่ยดีหาจะแก่เป้ลุเป็นลุไก่ได้กิสสาหมดโหท้าวขันสิจินะบาขึ้นไปแล้วสรจม้าเนี่ยดีหาผิดเหมี่ยวผู้สรเอ็งมะตามาโจ้ซ่าอะเมเอ็งมะตามาโหอะเปลี่ยนมาขันผู้เลยโลยินโลเล่นเลยผ่อยจีบงเฉยกันอุบัติโกไม่ปิ้วเปลี่ยนเนี่ยหลูฤทธิ์ใช่มั้ยไม่ป้องเนี่ยหลูฤทธิ์ใช่เลยไอ้นี่รอดาเจ้าหมดเลยจม
ဒီမိုကရေစီရဲ့သဘောတဘာဝအရကျမတို့နဲ့သဘောထားမတူရဲ့သူတွေလို့ပဲကျမတို့ဒီလိုပဲသတ်မှတ်ပါတယ်ဒီမိုကရေစီအဖွဲ့အစည်းမှာဆိုရင်ကိုယ့်ရဲ့သဘောထားမတူရဲ့မတူရဲ့သူတွေနဲ့လည်းအေးချမ်းချမ်းနေနိုင်ရမယ်ကိုယ့်ရဲ့သဘောထားမတူရဲ့လူတွေရှိလို့ကိုယ့်အနေပြီးတော့ရန်လုံးမယ်အကြမ်းဖက်မယ်ဆိုတာဒါဟာဒီမိုကရေစီရဲ့သဘောထားမဟုတ်ပါဘူးဒါကြောင့်ကျမတို့အနေပြီးတော့ ไอ้ปกโกนี่เนี่ยซวยน้วยไปแล้วจมารู้อ่ะเนี่ยหนูเตือนป่ะจ้ะพวกมันเนี่ยจมารู้เตือนป่ะมั้ยบ้าจังบ้าจังบ้าจังจมารู้อ่ะจะปิ๊บเปลี่ยนเปลี่ยนเลยโหลเลยโหลฉิ่มมั้ยสิงบ้าจังไม่ปิ๊บเปลี่ยนไม่เปลี่ยนเลยจริงรู้สรแล้วตะเพ็ดก็นี่แหละปีนี้เต็มๆเปลี่ยนไปแล้วเปลี่ยนได้ครับทีนี้ปีดูเลยโหที่ผัดที่บ่งเฉยอ่ะอุบเรโกไม่เปลี่ยนได้หมูไม่ปิ๊บเปลี่ยนได้หมูโหลเปล่าล่ะรู้สิงปีดูเนี่
ပြည်သူလူတွေကပြန်ပြီးတော့မေခွန်းထောက်ခံရအောင်အဲ့ဒီလိုမေခွန်းထောက်ခံဖို့အတွက်လည်းကျမတို့ဟာတန်းနိုင်တဲ့မြတ်ပြည်သူလူတွေကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့တည်တည်တိတ်တိုက်ထားတယ်ကျမတို့ကနေပြီးတော့ပို့ချပေးနေတာဖြစ်ပါတယ်အဲ့တော့အများကြီးကဆိုလို့ရှိရင်ဒါဟိုဥပဒေပညာလိုက်စားရတဲ့သူတွေမဟုတ်ပါဘူးကျမတို့ကိုယ်တိုင်လည်းဥပဒေပညာရှင်မဟုတ်ပါဘူးဒါရမလို့စောစောကပြော
ဒီလိုဆိုတော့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 
ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးကိုဒီအချိန်ခါမှာဘာဖြစ်လို့လုပ်နေလဲလို့တချို့ကမေးနိုင်ပါတယ်အဲ့တော့ကျမတို့ကတော့တမိုင်းကြောင်းပြန်ကောင်းအောင်မှာပေါ့နော်ဟောကြတဲ့ကျမတို့ကမထောက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုလက်ပခံခဲ့ပါဘူးဒီဟာကိုလည်းဦးဝင်းနဲ့တိတိကျကျရှင်းပြသွားပြီးပါပြီအရင်တော့ဘယ်လိုပုံစံနဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့ကျမတို့က
ကိုကန့်ွက်တယ်ခဲ့ပါတယ်အချိန်ထဲမှာလည်းအမျိုးသားပြည်ပြန်လည်ရင်ကြားစေရေးကိုဥတည်ပြီးတော့အဲ့ဒါကိုရည်စူးပြီးတော့ကျမတို့အနေနဲ့တတ်နိုင်မယ့်ပူပေါင်းဆောင်ရွက်ဖို့လည်းကြိုးစားခဲ့ပါတယ်ဒါရင်လည်းဦးဝင်းမြင့်ပြောသားရဲ့အချိန်မှာပါသွားပါပြီဒါပေမဲ့ဒီလိုကျမတို့ရဲ့ကြိုးပန်းချက်တွေရှိခဲ့ပြီးတည်တန်အောင်2008ဖွဲ့စည်းပုံအချိန်ကဥပဒေကိုရေးဆွဲလိုက်တယ်အဲ့ညောင်းနှမင်းညီလာခံနေပြီးရေးဆွဲလိုက်တယ်နောက်ပြီး2008ပြည်သူစံတာခံယူပွဲဆိုပြီးတော့ဒီအတိတ်ပြုလိုက်တယ်ဒီပြည်သူစံတာခံယူပွဲနဲ့ပတ်သက်လို့လည်းဦးဝင်းမြင့်တို့ရှင်းသွားပြီးပါပြီအဲ့တော့ပြည်သူလူထုကဘယ်လိုစံတာခံယူပွဲမျိုးလဲဆိုတာလည်းအခုတော့သိပြီလို့ကျမတို့ထင်ပါတယ်အဲ့ဒီတုန်းကလည်းကျမတို့ကန့်ကွက်ခဲ့တယ်ဒီလိုစံတာခံယူပွဲပုံစံကိုကျမတို့အဖွဲ့ချုပ်အနေနဲ့မထောက်ခံကြောင်းလက်မခံကြောင်းကိုကျမတို့တရားဝင်ကြေညာခဲ့တယ်ဒီတော့ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ကျမတို့နိုင်ငံရေးတာဝန်တော့ကျေပွန်ခဲ့တယ်လို့ကျမယုံကြည်ပါတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့ကျမတို့ပြည်သူလူထုကိုပုံမှန်လင်းလင်းဖြောင်းဖြောင်းမှမှကျမတို့ရဲ့သဘောထားတွေကိုတင်ပြခဲ့တယ်အဲ့ဒီတော့ကဒီလိုတင်ပြတဲ့ဟာအင်တာမအန်ဒီရှိတယ်ဆိုတာပြည်သူတွေမှတ်နေမှာပါကျမတို့ရဲ့အဖွဲ့ချုပ်ဝင်တွေတော်တော်များများလည်းဒါနဲ့ပတ်သက်ပြီးတော့အရေးယူခံရတာရှိခဲ့ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေကိုစန္ဒခံယူပဲလွတ်တဲ့အချိန်မှာဆိုလို့ရှိရင်အဲကျမရောဟိုဘာမှဥတင်ဘူးရောကျမတို့တွေဟာလွတ်လွတ်လပ်လပ်မရှိပါဘူးမလွတ်လပ်တဲ့အချိန်မှာပေါ့ထိမ့်သိမ့်ခံနေရတဲ့အချိန်ဒီတော့ဘယ်လိုပဲအဲ့ဒီတော့အန်တရာယ်ရှိခဲ့ကျမတို့ရဲ့ယုံကြည်ချက်အရာနိုင်ငံအတွက်လိုအပ်ချက်လို့ကျမတို့ယုံကြည်ရဲ့သဘောထားတွေအရာကျမတို့ရပ်တည်ခဲ့တယ်ရပ်တည်ခဲ့လို့ကျမတို့အရင်နှစ်ကဂျာပြရွေးကောက်ပွဲမှာကိုယ်တည်း43ယောက်ကျမတို့အရွေးခံခဲ့ရတယ်43ယောက်ဆိုတာ600ယောက်ကျော်ကိုယ်တည်းရှိတဲ့လွှတ်တော်တွေမှာအနည်းစုလေးမှာအနည်းစုလေးပါဒီ43ယောက်နဲ့နိုင်ငံတကာနိုင်ငံလုံးရဲ့အကန့်ကျမကိုကျမတို့ပြောင်းလဲနိုင်မယ်လို့မဟုတ်ဘူးဆိုပေမဲ့လည်းကျမတို့ဟာမျိုးသားပြန်လဲစဉ်ရင်ကြားစေရေးကိုဥတည်ရာတကြောင်နောက်ပြီးတော့ရရနေရာနေပြီးရရတာဝန်ကိုထမ်းဆောင်မယ်ဆိုတဲ့စိတ်ဓာတ်ကတကြောင်နောက်တစ်ခုကလည်းအများစုဖြစ်မှနိုင်ရမှပါဝင်ခြင်းနဲ့ဆိုရစိတ်ဓာတ်တွေကိုကျမတို့သဘောမတူဘူးဆိုတာပြကျင်တာလည်းဒီကြောင်းဒါကြောင့်လို့ကျမတို့ကဒီအနည်းစုလေးဖြစ်နေပေမဲ့လည်းကျမတို့အနည်းစုလေးအနေနဲ့ဝင်ရဲတယ်လှုပ်ရှားရဲတယ်လှုပ်ဆောင်ရဲတယ်ကြိုးစားရဲတယ်ဆိုတာပြကျင်လို့ကျမတို့ဒီကြားပြရွေးကောက်ပွဲဝင်ခဲ့တာဖြစ်ပါတယ်အဲ့ဒီတော့အခုကြရကျမတို့ကြားပြရွေးကောက်ပွဲနဲ့ဝင်ခဲ့တာဟာတစ်နှစ်ကျော်လာပါပြီဒီအချိန်အတွင်းမှာလွတ်တော်ကလည်းတိုးတက်လာတာရှိပါတယ်။ဒါကျမတို့အဖွဲ့ချုပ်တခုတည်းကိုကျမတို့ကကွက်ပြီးတော့ဟိုဥစားချင်းမွန်ကျင်တာမဟုတ်ပါဘူး။တခြားအဖွဲ့အစည်းတွေကလွတ်တော်ကိုယ်စီတွေဝိုင်းဝန်းပြီးတော့လွတ်တော်ရဲ့ဗန္ဒာကိုပို့ပြီးတော့ကြီးထွားလာအောင်လို့ကြိုးစားခဲ့ပါတယ်။အခုဆိုလို့ရှိရင်လွတ်တော်ကနေပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပြန်လည်သုံးသပ်ရေးကော်မတီကိုဖွဲ့လိုက်တဲ့အခါကျတော့ဒီဟာဟာဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ရေးအတွက်အခွင့်အရေးကြီးတစ်ခုဖြစ်တယ်လို့ကျမတို့ယုံကြည်ပါတယ်။ဒါဟာဥပဒေဘောင်အတွင်းရနေပြီးပြုပြင်ရေးကိုလှုပ်ထားပါဒီတော့ဥပဒေဘောင်အတွင်းရနေပြီးအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်နဲ့ပြုပြင်ပြောင်းလဲရေကိုကျမတို့ကအားပေးတယ်ကြိုးဆိုတယ်ဒါပေမဲ့တကယ်ကိုစစ်မှန်တဲ့စေတနာနဲ့လုပ်တဲ့ကိစ္စဖြစ်ရမယ်ဒီတော့အခုဒီကော်မတီကပါဝင်ဒီပြုပြင်ပြောင်းလဲရေးအဖွဲ့မှာပါဝင်တဲ့အဖွဲ့ဝင်109ဦးဟာမိမိတို့အကျိုးမိမိတို့ရဲ့အဖွဲ့အစည်းအကျိုးမဟုတ်ဘဲနဲ့နိုင်ငံရဲ့အကျိုးကိုကြည့်ပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေမှာပြင်သစ်တဲ့ကိစ္စတွေအားလုံးကိုပြင်ဖို့ဟာကိုကျမတို့ပြည်သူလူထုကအားလုံးတိုက်တွန်းရမှာဖြစ်တယ်လို့ကျမယုံကြည်ပါတယ်။ဒီဆရာကြည့်ပါဖွဲ့စည်းပုံအခြေခံဥပဒေမှာအဓိကချတဲ့အချက်တွေရှိပါတယ်။အဓိကမချတဲ့အချက်တွေရှိပါတယ်။ပြည်သူကလူလေလောက်ပြီးတော့ဘာမှအရေးမကြီးတဲ့ကိစ္စလေးတွေပြုပြင်ပြောင်းလဲပါလို့ပြောတဲ့ပုံကိုယ်တွေအဖွဲ့အစည်းတွေဆိုတာတိုင်းပြည်ပေါ်မှာစေနာမရှိဘူးလို့ပဲကျွန်တော်သတ်မှတ်ပါတယ်။ဒီဝင်းမြာဣဇဒရုပ်အကြောင်းပြောပါရပေါ့နော်။အဲ့ဒီအတွင်းကစိတ်ကြကုန်ပုံပြောရုံပြရောင်ပြဟတ်တယ်ဆိုတာ။ဒါတော့ပြောပါတဲ့အချိန်မှာပေါ့နော်ဒီမိမိရဲ့
เสนาเรียนเมตตาเรียนสระอเปญมามาป้อเลยป้อเปญยกมาป้อနိုင်เนี่ยဒီဒေါသတွေမောဟာတွေလောဘတွေကလည်းပေါ်နိုင်နေဆိုပေမဲ့အဲ့ဒီလိုတကယ်အမြဲပေါ်လို့ရှင်တော့ကောင်းတယ်တစ်ခါတည်းဒီလောဘတွေဒေါသတွေမောဟာတွေကိုပြုံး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 နဲ့ပြနေတဲ့ခါကျတော့ကတ်ပြောဒါကြောင့်မလို့ဒီမှာဒီဝိชาကြတကယ်အတွင်းစိတ်ကိုသိဖို့ဤသူလူတို့တွေကနေပြီးတော့ဒီတနည်းနဲ့ပဲဆုံးဖြတ်စေခြင်း ਨੇ ဒီခွေးကြီးမောင်ချေကဦးလေးတောင်းလေးရမှာတကယ်ပဲစင်ကပါလာမပါဘူးလားဆိုတော့အဲ့ဒါပဲကြည့်ပါတခြားဟိုဘာပဲပြောပြောဘယ်လိုပဲပြောပြောဘယ်လိုမဲ့လုံးတွေပဲပေးပေးဘယ်လိုပဲတိုင်းပြည်ရဲ့အကျိုးအတွက်လူလားပါတယ်လို့ပြောပြောဆိုတော့ဒီမှာပြောသလိုเนาะတိုင်းပြည်မှာဆိုရင်ကျမတို့ရဲ့အေးချမ်းသာရာရေးအတွက်တိုးတက်ရေးအတွက်တည်ငြိမ်ရေးအတွက်အားလုံးကဖွဲ့စည်းပုံချေကဦးလေးတောင်းလေးရမှာလို့ကိုလိုအပ
ဒီတော့အဲ့လိုလာကြားရပြီလို့ရပေးနေကြကြကြည့်ပါဒီကျမတို့ကလေဗျောင်းလောဘဒေါသမောဟတွေထုံးခေါ်ရတဲ့လူပို့ပြီးသဘောကြတယ်အဲ့တော့မပြရပါဘောအချင်းကြီးပြောင်းပြောင်းပြောင်းနေလုပ်ခဲ့ဟာတော့တော့ရပြင်းများတယ်အဲ့တော့ကျမတို့ဘယ်တော့မှပြရပေးစည်းမုံချင်ရဦးလို့ဗျာမနာမကြမပြဘူးရထားတဲ့အခွင့်အရေးကိုမလွတ်နိုင်ဘူးဗျာလို့ပြောတဲ့လူတွေကျမပေါ်ရလေးစားတယ်ဟိုအဲ့လိုမပြောဘဲနဲ့ဒီလူအတွက်
င်တော့တောင်းတော့အမဲမသိနေလို့ဒီမှာပြောမယ်ဟဲ့ကဲအဲ့ဒီဟိုကုမ္ပဏီရဲ့မှာစင်ဟိုလက်ပေးလို့မလို့တဲ့ကိုယ်စလဲတွေတတ်မလို့ကိုယ်စလဲတွေလည်းပါနေပါတယ်ကျွန်တော်ကတောင်းတော့ကိုယ်စလဲတွေပြောကျင်တယ်တိုက်ကြည့်ရအကျိုးကိုကြည့်ပါတကယ်တိုက်ကြည့်ပုံမှာစေနာရှိတယ်ဆိုရင်တမတော်ရဲ့အခြေအနေတမတော်ရဲ့အနေအထားကိုပြန်ကြည့်ကြရမလို့ပါဘူးကိုတိုင်းကြီးတောက်လို့ရှိလို့ရှိရင်တမတော်ကတောက်မှာပါပြည်သူလူထုကပေါ့မောင်မှာမောင်မောင်မောင်မရှိလို့ရှိရင်ဘယ်တမတော်မှမရင်းနိုင်ခံနိုင်ဘူးသူကပြောချင်ပါတယ်ပြောအခုကကျမတို့ပြည်သူတွေရဲ့ဂန္ဓာဖြစ်တယ်2008ဖွဲ့စည်းပုံအခြေခံဥပဒေကိုစံတော်ခံယူပွဲနဲ့အတည်ပြုတဲ့အခါတုန်းကပြည်သူလူထုကနေပြောမိမိတို့ရဲ့စံတော်အမှန်တွေကိုပေါ်ပြနိုင်ခြင်းမရှိခဲ့ဘူး2010ရွေးကောက်ပွဲတုန်းကလည်းဒါကျမအမြင်တိုင်းပြောတာနော်ဒါသဘောမတူတဲ့ညီရှိမယ်ပြည်သူလူထုဟာမိမိတို့ရဲ့စံတော်ကိုလွတ်လွတ်လပ်လပ်မှန်မှန်ကန်ကန်ပေါ်ပြနိုင်ခြင်းမရှိခဲ့ဘူးအဲ့တော့အခုအချိန်မှာဖွဲ့စည်းပုံအခြေခံပြုပြင်ပြောင်းလဲရေးနဲ့ပတ်သက်လို့ပြည်သူလူထုဟာမိမိတို့ရဲ့အပန်တွေကိုဒီတကဘာလုံးကနေတတိုင်းပြည်လုံးတကဘာလုံးကနေကြားအောင်လို့မိမိတို့ရဲ့ဆန္ဒတွေကိုတတိုင်းပြည်လုံးတကဘာလုံးကနေပြီးတော့သိအောင်လို့ခေါ်ထုတ်ပေးကြပါလို့ကျမအနေနဲ့မေတ္တာရခံကြပါတယ်။ဒါကခေါ်ထုတ်တဲ့အခါမှာကိုယ်ကနေပြီးတော့အမှောင်ကန်တဲ့အသိတွေနဲ့ခေါ်ထုတ်ချင်လို့ဖြစ်စေချင်တယ်။ဒါကြောင့်ကျမစောစောပြောခဲ့ပြီးပြည်သူလူထုဟာနားလည်ပြီးတော့သဘောတူလက်ခံတာမျိုးဖြစ်စေချင်တယ်။ဒီလိုဒီလိုကျွန်တော်တို့ကျမတို့နားလည်ထားလို့ကျွန်တော်တို့ကျမတို့ဟာပြုပြင်ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ရေးပုံကျွန်တော်တို့ကျမတို့လွယ်လာတာပါဆိုတာကိုရှင်းရှင်းလင်းလင်းနဲ့အင်အားပြည့်ပြည့်နဲ့ကျမတို့ပြည်သူကနေပြီးတော့တင်ပြပြောဆိုတာကိုကျမတွေ့ကြပါတယ်ကျွန်တော်ခဏခဏပေါ့နော်အရင်နှစ်ကကြိုက်ပြရေကောက်ပွဲရဲ့စီးရုံးနေတော့ကျမမကြာခဏပဲအောင်မြင်ခြင်း104ပါးအကြောင်းပြောခဲ့ပါတယ်ဒီတော့အောင်မြင်ရေးဆိုတာကျမတို့မိသူတို့ကရှာဖွေနေရတဲ့ကိစ္စပါဘဝအောင်မြင်ရေးဆိုတာတစ်ခဏနဲ့ပြီးတာမဟုတ်ပါဘူးမိသူတို့ကတနေ့နဲ့တနေ့ကိုယ်ရင်ဆိုင်ရတဲ့စင်ခေါ်မှုတွေကိုအောင်မြင်အောင်လို့ကျမတို့လုပ်နေရတာပါဒါကြောင့်မလို့အောင်မြင်ခြင်းတရား၄ပါးဆိုတာတစ်ခါတနေ့မှပြောပြီးတော့နှလုံးသွင်းရတဲ့ကိစ္စမဟုတ်ပါဘူးမိသူတို့ကနှလုံးသွင်းပြီးတော့အဲ့ဒီပုံမှာအချိန်ခံပြီးတော့ကျမတို့လှုပ်ရှားရမှာပါဒါကြောင့်ကျမဆက်ပြီးတော့ပြန်ပြီးတော့သတိပေးပြစီစန္ဒဝိရိယစိတ်ဓာတ်ပညာစန္ဒဆိုတော့ကျမတို့ဟာကျမနဲ့ကျမရဲ့လူဖို့ကံပဲတည်ဖြစ်တဲ့မြို့လိုက်ဒီမိုကရေစီအဖွဲ့ချုပ်ဝင်နေနဲ့ကျမတို့နဲ့သဘောတူညီတဲ့အခြားနိုင်ငံရေးအဖွဲ့အစည်းများပုဂ္ဂိုလ်များပြည်သူလူထုများရဲ့ဟာဖွဲ့စည်းပုံအခြေခံဥပဒေကိုပြုပြင်ပြောင်းလဲခြင်းနဲ့စန္ဒရှိဖို့ကျမတို့စူးစမ်းနေပါတယ်အဲကျမတို့စန္ဒနဲ့စာစန္ဒရှိမှလည်းဒီအတွက်ကျမတို့ဝိရိယနဲ့အပင်မခံပြီးတော့ကျမတို့လုပ်သွားမှာဖြစ်ပါတယ်အခုဆိုလို့ရှိရင်ဒီလိုအဲတွဲဆုံပွဲကို
Susan, tomorrow, put your garden, pay my mom, lucky day of the police, I'll pay my mom, maybe we get in my time bill, not how it is, I'll pay money, case up. Tana, we are, tomorrow, pay my mom, come bill, go to say, you know, case up to, so shada, can up, Sanjay, nothing ever, Yajamar, looming, the people. So, the man, tomorrow, I do, can't be looked at, so now, give me Sanjay on loose, super, look, Tava. I'll say that.ကျမတို့ကအခုကနားမပိတ်ဆိုတာတခုလိုက်ကြံပါလေ။ဘာပဲပြောပြောပေါ့နော်။ကျမတို့ကဦးနေပြည်တော်မှာရောက်နေပြီဆိုတော့နေပြည်တော်မှာကျမတို့ရဲ့အခုတွေးဆုံပွဲကိုမတက်နိုင်တဲ့ပုံကိုများလို့လေကျမစကားပါကြည့်ပါမယ်။မတက်နိုင်တဲ့ပုံကိုလေးဆိုတာဟာဝန်သားနေပဲ။
เดี๋ยวสรยงมาเนี่ยป่วยเนี่ยสรวินาเนี่ยไม่แจ้งไหนหมดบ่ยงป่วยเนี่ยแต่ๆเยอะเลยวินาเนี่ยชื่อมันไม่ได้เยอะเลยวินาเนี่ยชื่อหมดบ่เบลอแล้วเปียวๆดีมาดีเนี่ยจมารย์เอ้ยอสีเวอไม่แจ้งไหนเนี่ยวินาเนี่ยเจ้าตัวเจ้าตาเนี่ยเจ้าตัวเจ้าตาอยู่แล้วแท้เปียวเนี่ยเจ้าจริงมาเลยเจ้าตัวเจ้าตาสรจมารย์มูราดาชื่อเปียวบ่มา ပါပြောရဲဆိုမူတာတန်းခလေးတွေတောင်မှကိုတိုင်းပြည်နဲ့ပတ်သက်တဲ့အရေးကြီးကိစ္စတွေကိုစိတ်ဝင်စားမယ်နားလည်ရမယ်။ဒါကြောင့်ဒီကျွန်တော်တို့တွေ့ဆုံပွဲကိုမတက်နိုင်တဲ့ဆွေးနွေးပွဲကိုမတက်နိုင်တဲ့ဝန်သားများကျောင်းသူကျောင်းသားများကိုကျွန်တော်ပြောချင်ပါတယ်။ဝန်သားနဲ့ကျောင်းသူကျောင်းသားတွေဆိုဒီနိုင်ငံရဲ့နိုင်ငံသူနိုင်ငံသားတွေပဲ။ဖွဲ့စည်းပုံအခြေခံဥပဒေဆိုဝန်သားတွေရဲ့ဘဝကျော
ဒီပေးတာပြန်มาတော့တမလို့ရေပြောင်းมาကြာသိဘူးမတွေ့ဘူးအများသားလို့ထားတယ်မသိဘူးပါလေအဲ့တော့ကျွန်တော်ဒီလိုမတက်တဲ့ပုံကုန်များမတက်နိုင်တဲ့ပုံကုန်များဒါဝင်သားများတမလို့သားများပါဝင်ဝင်သားများနေကျွန်တော်ចောင်းသူចောင်းသားများအားလုံးကိုကျွန်တော်စကားပါလိုက်ချင်တာဒီလိုဆွေးနွေးပွဲတစ်ခုမတက်ရုံနဲ့ကိုယ်မှာတာဝန်ကျင်းတာတော့မဟုတ်ဘူးတာဝန်ကအမြဲကိုနားမှာကန့်နေပါလေ ကိုယ်ဘယ်လိုပဲရှောင်ရှောင်တာဝန်ဆိုတာရှောင်လို့မရဘူးဒီလိုဆွေးနွေးပွဲတစ်ခုမတက်ရုံနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးနဲ့ငါတို့နဲ့မဆိုင်ဘူးလို့ဘယ်နိုင်ငံသူနိုင်ငံသားတယောက်ကမှပြောလို့မရပါဘူးလို့ကျွန်မသိနေချာချာမှတ်တယ်အဲ့ဒီခါကိုလည်းကျွန်မတို့ရဲ့သိတတ်ကလည်းဒီစကားကိုကြည်ပြန့်အောင်လို့ပြပေးသွားကြပါဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးဆို
ဒီလိုမျိုးကျင်းတဲ့ဆိုင်နဲ့ကိစ္စဖြစ်ထားကြမလို့အားလုံးဟာအခုအချင်းရှိရမှာကျမတို့ကအချင်းတောင်းမှထားတာရှိပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့အကြံပေးမှုတွေဟာစာရေးပြောပေါ့နော်ကော်မတီကိုလွတ်တော်အကြံပေးမှုတွေဟာဒီဇင်ဘာလနောက်ဆုံးနေ့မတိုင်မီရပါမယ်တဲ့။ အဲ့တော့စာရေးတင်တာရှင်ဆော်တင်တာရှင်ဖွဲ့စည်းတွေပဲဖြစ်ဖြစ်တရားချင်းပဲဖြစ်ဖြစ်အဲ့ဒီအရောမှတ်ထားပါဒီဇင်ဘာလနောက်ဆုံးနေ့မတိုင်မီရပါမယ်ဒါပေမဲ့ဒီကော်မတီရဲ့ဆုံးဖြတ်ချက်တွေဟာဇန်နဝါရီလနောက်စုံစမ်းရေးနေ့အပြီးတင်ရမယ်ဆိုတော့ဇန်နဝါရီလအတွင်းမှာလည်းမိမိတို့ရဲ့ဆန္ဒသဘောတရားတွေပေါ်လွင်အောင်လို့မိမိတို့ရဲ့အတန်ကိုတနိုင်ငံလုံးတကပါလုံးကကြားနိုင်အောင်လို့လ
있습니다.